ချစ်ခင်လေးစားပါတော့မြန်မာနေရှင်ရဲ့ရုပ်တံကြီးပြည်တံများအားလုံးမင်္ဂလာပါခင်ဗျာအခုကျွန်တော်တို့တင်ဆက်နေကြအစီအစဉ်ကတော့ political dialogue အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်ရဲ့ political dialogue အစီအစဉ်မှာကျွန်တော်တို့ဆွေးနွေးတင်ဆက်မယ့်အကြောင်းအရာကတော့မြန်မာနိုင်ငံရေးနဲ့အမျိုးသမီးများရဲ့အခမ်းအနားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ခင်ဗျာအခုဒီ political dialogue အစီအစဉ်မှာကျွန်တော်နဲ့အတူပါဝင်ဆွေးနွေးတင်ဆက်မယ်ဆရာမတွေကတော့ဆရာမဒေါက်တာတသက်ခိုင်ဖြစ်ပါတယ်ဆရာမဒေါက်တာတသက်ခိုင်ဟာမြန်မာနိုင်ငံကုန်သင်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းမှာတွဲဘက်အထွေထွေအတွင်းရေးမှူး၃အဖြစ်တာဝန်ယူနေသလိုမြန်မာနိုင်ငံအမျိုးသမီးစီးပွားရေးစွမ်းဆောင်ရှင်များအသင်းမှာလည်းဒုတိယဥက္ကဋ္ဌ၂အဖြစ်တာဝန်ယူနေသူတူဖြစ်ပါတယ်အမဒေါက်တာတသက်ခိုင်မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဟုတ်ကဲ့ဒီအစီအစဉ်မှာပါဝင်ဆွေးနွေးမယ်နောက်ပုဂ္ဂိုလ်တူကတော့ဒေါ်စင်မအောင်ဖြစ်ပါတယ်ဒေါ်စင်မအောင်ဟာရန်ကုန် School of Political Science မှာဘောရော့ဒါရိုက်တာအဖွဲ့ဝင်တယောက်ဖြစ်တာဝန်ယူထမ်းဆောင်နေသူဖြစ်ပါတယ်ဒေါ်စင်မအောင်မင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့ဒီနေ့ဆွေးနွေးမယ်အကြောင်းအရာကတော့စောစောကကျွန်တော်တင်ဆက်ခဲ့သလိုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရေးနဲ့အမျိုးသမီးများရဲ့အခမ်းအနားဆိုတာဖြစ်ပါတယ်လက်ရှိအချိန်မှာဆရာမတို့တိထားပြီးဖြစ်တယ်လို့ပါပဲ။ဒါကျွန်တော်တို့နိုင်ငံဟာနိုင်ငံရေးစီးပွားရေးလူမှုရေးနယ်ပယ်ကဏ္ဍဆောင်မှာပြုပြင်ပြောင်းလဲမှုလုပ်ငန်းစဉ်တွေကိုစတင်နေပါတယ်။ပြောရရင်တော့ကျွန်တော်တို့မြန်မာလူအဖွဲ့အစည်းဟာအရွေကြီးတစ်ခုကိုပြိုင်တူဝိုင်းတွန်းပြီးတော့ရွှေ့သွားအောင်မိုဘိုင်းဖြစ်သွားအောင်ပေါ့နော်။ကျွန်တော်တို့ရည်မှန်းချက်အသေးသေးနဲ့ကျွန်တော်တို့အမျိုးသားရေးအကျိုးစီးပွားတကယ်မဟာဗျူဟာကျတဲ့ရည်မှန်းချက်တွေနဲ့ကျွန်တော်တို့နယ်ပယ်ကဏ္ဍဆောင်မှာပြုပြင်ပြောင်းလဲမှုတွေဆောင်ရွက်နေတာတွေ့ရပါတယ်။ဒီလိုဆောင်ရွက်တဲ့နေရာမှာနိုင်ငံရေးကဏ္ဍမှာလည်းကျွန်တော်တို့ဒီမြန်မာနိုင်ငံသားမြန်မာနိုင်ငံသူเนาะအမျိုးသမီးများကလည်းအထူးစိတ်ဝင်စားပြီးတော့နိုင်ငံအတွက်တိုင်းပြည်အတွက်နိုင်ငံရေးနယ်ပယ်ဖွံ့ဖြိုးတိုးတက်အောင်စစ်မှန်တဲ့နိုင်ငံရေးဆိုင်ရာပိုင်ခွင့်တွေဆောင်ရွက်ခွင့်တွေတာဝန်ယူခွင့်တွေရရှိလာအောင်စူးစမ်းနေတာကိုလည်းကျွန်တော်တို့မြင်တွေ့ရပါတယ်ဒါနဲ့ပတ်သက်လို့လေနိုင်ငံတကာကလည်းကျွန်တော်တို့မြန်မာအမျိုးသမီးတွေရဲ့ဒီလှုပ်ရှားဆောင်ရွက်မှုတွေပေါ့နော်ဒါတွေကိုအထွေထွေလှုပ်ရှားဆောင်ရွက်မှုဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်မှုတွေအပေါ်မှာအထူးစိတ်ဝင်စားနေတာတွေ့ရပါတယ်အဲ့တော့လက်ရှိအချိန်မှာဟိုပထမဆုံးကျွန်တော်ဒေါ်စင်မအောင်ကိုပဲအရင်ဆွေးနွေးပေးစီခြင်းပါတယ်နော်အဲ့လက်ရှိအချိန်မှာကျွန်တော်တို့ဒီမြန်မာကျွန်တော်တို့လူအဖွဲ့အစည်းမှာရှိတဲ့အမျိုးသမီးများရဲ့ဒီနိုင်ငံရေးကဏ္ဍပါဝင်ဆောင်ရွက်မှုအနေအထားလေးဟာဘလူများဖြစ်နေတယ်လို့ရှုမြင်ပါတယ်ခင်ဗျလက်ရှိအနေထားရရောကျွန်မဖြတ်သန်းခဲ့တဲ့အတွေ့အကြုံပေါ့နော်ကျွန်မပြောချင်တာတော့ဒီဘက်ဟို88ဒီဘက်ပိုင်းမှာဆိုလို့ရှိရင်မျိုးသမီးတွေရဲ့ရွေအတွက်အားဖြင့်ပါဝင်မှုကမနှဲပါဘူးမနှဲဘူးဆိုတာလည်းတော့တွေ့ရတယ်ဟိုတခုပဲရှိတယ်ဒီဘက်ခေါင်းဆောင်မှုပိုင်းမှာကြတော့ကျွန်တော်တို့မှာကျွန်တော်မမြင်ရတဲ့ barrier တွေဒါတကယ်လက်တွေ့ဖီးထဲမှာကြတော့သွားတွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အမျိုးသမီးတွေရဲ့နိုင်ငံရေးပေါ်မှာစိတ်ဝင်စားမှုနဲ့ပါဝင်မှုအရေးအတွက်အားဖြင့်မနှဲခဲ့ဘူးပြောင်းချွေတိုင်းမှာအရွေတိုင်းမှာပါခဲ့တယ်ဒါပေမဲ့ရေရှည်လောင်းထမ်းပေါ့နော်ရေရှည်မှာဆက်ပါဖို့နောက်တစ်ခုကခေါင်းဆောင်မှုအပိုင်းမှာခုနပြောခဲ့သလိုဟိုဆုံးဖြတ်ချက်ချတဲ့နေရာတွေမှာကြတော့အမျိုးသမီးတွေရဲ့အတန်းဟာကျွန်မထင်တယ်ခုနသူတို့ ground မှာရှိနေတဲ့အရေးအတွက်ကိုကိုစားပြုဖို့နည်းနေသေးတယ်လို့ကျွန်တော်တော့မြင်နေပါတော့ဟုတ်ကဲ့နှစ်ပိုင်းခွဲပြီးတော့ပြောမယ်ဆိုရင်လေဟုတ်အဲ့ဒီလိုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေဟာဟိုနိုင်ငံအတွက်ကျွန်တော်တို့ကဟိုမိသားစုတစုအနေနဲ့ကြည့်ရင်ဟိုပဲဟာကျွန်တော်တို့အိမ်မှာလည်းတော့ဟိုကျွန်တော်တို့မိခင်တွေရှိတယ်အဲ့ဒါကျွန်တော်အိမ်တော်ရှင်မှရှိမယ်သူတို့တွေရဲ့အခမ်းအနားသူတို့တွေရဲ့တာဝန်ယူနေရမှုကိုကျွန်တော်ဒါအမျိုးသားတယောက်အနေနဲ့ပြောတာပေါ့နော်ကျွန်တော်တို့အများရန်နေ့စဉ်ကြုံတွေ့ဖြတ်တန်းနေရတာပဲလေအဲ့တော့ဟိုအိမ်အောင်စုတစုနဲ့နှိုင်းရှင်ပြီးတော့ဟိုအမျိုးသမီးတွေရဲ့အရေးပါမှုကိုဟိုဒေါ်ဆရာမဟိုဒေါက်တာတသက်ခိုင်ကဆွေးနွေးပေးပါလားခင်ဗျအင်းကျွန်မဟိုအမျိုးသမီးနဲ့အမျိုးသားဆိုတာကဘာဥရောရှိခဲ့လဲပေါ့နော်ဟုတ်ကဲ့ဆိုခဲ့တဲ့အခါကျတော့ကျွန်မတို့အမျိုးသမီးတွေရဲ့အခမ်းကဏ္ဍပေါ့နော်ဒီလူမှုရေးနယ်ပယ်မှာအခမ်းကဏ္ဍဘလို့နေရနေနေခဲ့ရလဲဆိုတာလေးကိုကျမကတော့ဟိုစာနဲ့ပေနဲ့နည်းနည်းပြောခြင်းပါလေဟုတ်ကဲ့အဲဆိုတဲ့အခါကျတော့ကျမတို့ကအမျိုးသမီးနဲ့အမျိုးသားဆိုတာဒါမတူတဲ့
ဟိုဘောနော်မတူတဲ့လူတွေဖြစ်ကြတယ်အဖြစ်ကြတဲ့အချိန်မှာအမျိုးသမီးတွေနဲ့အမျိုးသားဘာတွေမတူဘူးလဲလို့ပြောလိုက်လို့ရှိရင်အများကြီးပါကျွန်တော်တို့ gene တော့ဝင်မတူဘူးမျိုးရိုးဗီဇတော့ဝင်ကွဲလာတာဟာကွဲလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံတွေလည်းမတူဘူးနောက်ကျွန်တော်တို့ကဟို human race ပေါ့နော်ဒီတကယ်လူမျိုးနွယ်ကြီးမှာကျမတို့ထမ်းဆောင်ရတဲ့တာဝန်တွေလည်းမတူဘူးပေါ့မတူတဲ့ခါကျတော့ကျမတို့ကဟိုအမျိုးသမီးတွေဆိုတာအိမ်နောင်ကျတဲ့အချိန်မှာဟိုအမျိုးသားတွေနဲ့ပါကွာသွားလဲပေါ့နော်ဆိုလို့ရှိရင်ကျမတို့ကအိမ်နောင်ကျတဲ့အချိန်မှာကိုယ့်ရဲ့မိသားစုဦးစားပေးခဲ့ရတယ်အဲပြီးလို့ရှိရင်သားသမီးတွေရဲ့ကျန်းမာရေးပညာရေးပေါ့နော်စသဖြင့်စားဝတ်နေရေးဟိုဒီဟိုဒါတွေဟိုဦးစီးခဲ့ရတယ်ပေါ့နော်ဒီအိမ်တွင်းမှာပဲပေါ့အဲတစ်ချိန်တည်းမှာပဲအမျိုးသားတွေကိုကြည့်လိုက်တော့ပြန်တော့လေအမျိုးသားတွေကအိမ်အောင်ကြတာနဲ့မကြတာသူတို့အတွက်ဘာမှထူးသွားတာတော့မရှိတဲ့အပြင်ပိုတော်မှဟိုယာတူးတိုးသွားတယ်လို့တောင်ကျွန်မကတော့ပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အရင်တော့လူပြိုဘဝနဲ့အလုပ်သွားတဲ့နော်ဟိုဒီ career man ပေါ့နော်တယောက်ကနော်တစ်ချိန်ကျတော့ဟိုသူ့ကိုဟိုအရင်တော့ကကိုဟာကိုအဝတ်လျှော်ရတယ်မိဘတိုက်ရတယ်ကိုထမင်းကြိုင်ကိုထည့်ရတယ်ဒီအလုပ်သွားဖို့ကိစ္စပါလေ။နောက်တစ်ချိန်ကျတော့ဟိုအိမ်အောင်ကြလာတဲ့ခါကျတော့ဒါတွေကသူလှုပ်ရှားမလို့တော့လှဲ့ကြည့်စရာတောင်မလို့တော့ပဲနဲ့သူ့ရဲ့ career ပိုတောင်ဖြောင့်ပြူးသွားတယ်လို့ပဲနော်ပိုတောင်မှဟိုစိန်ကျသွားတယ်နော်ဒီအမျိုးသားတစ်ယောက်ကဒါပေမဲ့လည်းဒီအမျိုးသားကလည်းဒီအိမ်အောင်ဦးစီးနေရင်းနဲ့ဘာဖြစ်လာလဲဆိုလို့ရှိရင်သူလည်းမိသားစုဥယျာဉ်တွေများလာတဲ့အချိန်မှာဒါလည်းဟိုစောင့်ဝတ်နေရေးအတွက်တာဝန်ယူရတာလေပုံများလာတယ်ပေါ့နော်အဆိုတဲ့ခါကျတော့ဟိုကျမကတော့ကျမကိုကျမလေးပဲပေါ့နော်ကျမတို့ family ထဲမှာကျမတို့မိသားစုထဲမှာဘာကိုတွေ့ရလဲဆိုတဲ့ခါကျတော့ဟိုကျမအဖွားပေါ့နော်ကျမအဖွားဆိုလို့ရှိရင်ဒါမောင်နှမ16ယောက်ရှိတယ်ဒါအမေတို့ကပြောတာပေါ့နော်မောင်နှမ16ယောက်ရှိတော့ဒီအဖွားမောင်သားသမီး16ယောက်ကိုမွေးတယ်ဒီအဘွားပေါ့နော်ဒီအပွားကြီးက तू อ่ะအိမ်အောင်ကြတော့ရင်သွေးဆုံးတဲ့အထိက तू ဒီအလုပ်ပဲလုပ်ခဲ့ရမှာပဲเนาะဟိုတယောက်ပြီးတယောက်မွေးပြီးတော့ဒီကလေးတွေပြုစုပြောထောင်တာနဲ့တယ်ဆိုတဲ့ခါကျတော့ကျမတို့ကအိမ်ရဲ့အပြင်ကိုထွက်ပြီးတော့မှလူမှုရေးနယ်ပယ်မှာကျမတို့အမျိုးသမီးတွေနေရာတစ်ခုရဖို့အတွက်ကျမတို့အခွင့်အရေးမရှိခဲ့ကြပါဘူးเนาะအဲမရှိခဲ့ကြဘူးမရှိခဲ့ကြတဲ့အချိန်မှာတော့ကျမတို့အမေရောခစ်တော့ရောက်တော့အမေကကြတော့မောင်နှမ၈ယောက်ရှိတယ်ဟုတ်เนาะတဖြည်းဖြည်းနည်းနည်းလာတာပေါ့เนาะပြီးတော့ جماعه ကြတော့မောင်နှမ3ယောက်ရှိတယ်။အဲပြီးတော့ جماعه ပြန်မွေးထားတော့ جماعه သမီးလေးတစ်ယောက်ပဲရှိတယ်ပေါ့နော်။ဆိုတဲ့အခါကျဒီလို family ထဲမှာကြီးလိုက်တာနဲ့အရင်ကိုဒီဟိုအမျိုးသမီးတွေရဲ့အခန်းကဏ္ဍပေါ့နော်။ جماعه တို့မှာအချိန်နေပို့ရလာတယ်။နော်ဟိုပို့ပြီးတော့မှဟိုဒီလူမှုရေးနယ်ပယ်တဲ့ဟိုအိမ်ကနေအိမ်ထဲကနေအပြင်ထွက်ပြီးအလုပ်လုပ်ဖို့ جماعه တို့မှာအခွင့်အလမ်းနေအချိန်နေအများကြီးရလာတဲ့အခွင့်အလမ်းနေရှိလာတယ်။နောက်တစ်ခါကျတော့အမျိုးသားတွေရဲ့နားလည်မှုပေါ့နော်။အမျိုးသားတွေကလည်းပို့ပြီးတော့မှအမျိုးသမီးတစ်ယောက်ကအိမ်ထဲမှာနေတာလဲနေတာပေါ့နော်အိမ်လုတ်တီလုတ်တာလဲလုတ်တာမိသားစုတာဝန်ထမ်းဆောင်တာလဲထမ်းဆောင်တာဒါပေမဲ့အပြင်မှာလဲသူတို့မှာဟိုအလုတ်လုတ်ဖို့အတွက်အရေးချင်းနေရှိကြတယ်ဆိုတာဒါအတိအမှတ်ပြုခံလာရတယ်ဟုတ်ကဲ့အဲ့ဒါဘာဖြစ်လို့လဲလို့ကြည့်လိုက်တဲ့ခါကျတော့ကျမတို့ဈေးသမိုင်းမှာပေါ့နော်ဈေးပညာသမိုင်းမှာအဲဟိုကျမတို့ကမိသားစုကိုပလန်လုတ်လို့ရပြီလေနော်ဘယ်အချိန်မှာကျွန်တော်တို့ငယ်တော့တော့ကြောင်းပါနော်စေးတက်တူတော့တင်ခဲ့ရတာတော့ WHO ရဲ့ recommendation ပေါ့နော်ဒါကျွန်မတက်တူတော့ဆို88မတိုင်ခင်ပေါ့ဆိုတဲ့ခါကျတော့ဗာလေးဟိုပြောချင်တာလဲဆိုလို့ရှိရင်ဟိုမိသားစု family planning ပေါ့နော်အဲ့ဒါကို WHO ကဘာပြောခဲ့လဲဆိုလို့ရှိရင်ဟိုအိမ်အောင်ကြပြီးနော်အမျိုးသမီးတွေအတွက်ပြောတာပါအိမ်အောင်ကြပြီး3နှစ်နေမှသားသမီးယူပါနော်သားသမီးတစ်ယောက်နဲ့တစ်ယောက်လဲ3နှစ်ချပြီးတော့မှယူပါပြီးလို့ရှိရင်သားသမီး3ယောက်လောက်ယူပါပြီးလို့ရှိရင်နောက်ဆုံးသားသမီးကို33နှစ်မှာမိခင်ရဲ့အသက်33နှစ်မှာနောက်ဆုံးမွေးပါပေါ့နော်ဒါလေးတည်း3-5လုံးပေါ့ဒါ WHO ကပြောခဲ့တာလေးပေါ့နော်ဒါဟုတ်ကျမတို့အမျိုးသမီးတူကြီးအတွက်ဒါအဓိပ္ပာယ်ရှိပါတယ်ဆိုတဲ့အခါကျတော့အဓိကကကျတော့ကျမတို့ကကိုယ့်ရဲ့မိန်းမဆိုတဲ့မိန်းမတွေပဲထမ်းဆောင်နိုင်တဲ့တာဝန်ရှိတယ်ပေါ့နော်မိန်းမဆိုတဲ့တာဝန်ထမ်းဆောင်နေရင်နဲ့နော်လူမှုရေးနယ်ပယ်မှာလည်းပညာတွေလည်းတက်မယ်အလုပ်ထဲလည်းဝင်လုပ်မယ်ဆိုတဲ့ကျမတို့ရဲ့ဟိုလူစွမ်းအားအရင်မြစ်ပေါ့နော်အမျိုးသမီးတူရဲ့လူစွမ်းအားအရင်မြစ်ကဒီလူမှုရေးအတိုင်းဝိုင်းထဲကိုရောက်ရှိလာပြီးတော့မှဒီလူအတိုင်းဝိုင်းကိုပြန်ပြီးအကျိုးပြုလာနိုင်အောင်ပေါ့နော်ဟုတ်ကဲ့ဆိုတဲ့ခါကျတော့ဒါမျိုးလေးတွေရှိခဲ့တယ်ပေါ့ဟုတ်ရှိခဲ့တဲ့ခါကျတော့အခုချိန်မှာအမျိုးသမီးတွေတော်တော်များများကအလုပ်ထဲမှာရှိပါတယ်မဆင်မှာပြောတယ်လို့နော်မဆင်မှာကတော့မဆင်မှာနဲ့ကျမနဲ့ကတော့ဖြတ်တန်းလာတဲ့ခရီးလေးတွေမတူဘူးလေမတူတဲ့အခါကျတော့နိုင်ငံရေးလောက်တော့လည်းအမျိုးသမီးတွေအများကြီးရှိတယ်လို့ကြံတဲ့နေရာတွေမှာလည်းအလုပ်ငန်းခွင်တွေမှာလည်းအမျိုးသမီးတွေအများကြီးရှိပါတယ်။ဆိုတဲ့အခါကျဒါပေမဲ့ပြဿနာကနော်မဆင်မနဲ့ကျမဟိုသဘောတူညီတာကဘာလဲဆိုပြဿနာကဘာလဲဆိုလို့ရှိရင်အမျိုးသမီးတွေတော့ရှိတယ်ဒီအမျိုးသမီးတွေအထက်တက်ဖို့အရန်ခက်တယ်။နော်ဟို leadership role ပေါ့နော်ဒီဦးဆောင်မှုအပိုင်းမှာ
ဒီအမျိုးသမီးတယောက်နေရာရဖို့ကတော်တော်ခက်ပါတယ်အဲ့လိုခက်တာကျမတို့တိုင်းပြည်ကြည့်လိုက်လို့ရှိရင်ဥပဒေအရကန့်သက်ထားတာလည်းဘာမှမရှိဘူး။မရှိပေမဲ့လည်းဘာကြောင့်ဒါဖြစ်နေတာလဲပေါ့နော်။ဆိုတဲ့အခါကျတော့လူတွေရဲ့အမြင်ပေါ့နော်။အဓိကကကျတော့အမျိုးသားတွေရဲ့အမြင်ပေါ့။အမျိုးသားတွေကအမျိုးသမီးတစ်ယောက်ဥဆောင်နေတာကိုနောက်ကလိုက်ပြီးတော့မှဟိုမနေခြင်းဘူးဆိုတော့ဒီလိုအမျိုးသားတွေရဲ့စိတ်ဓာတ်ပေါ့နော်။အဲ့ဒါတွေကိုကျမတို့ကဟိုပေါ့နော်။ဒီအမျိုးသားတွေရဲ့စိတ်ဓာတ်တွေပြောင်းလဲလာပြီးတဲ့အခါကျတော့အမျိုးသမီးတွေပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်တော့ဒါဒီလူတွေပဲဖြစ်တယ်เนาะဒီလူတွေရဲ့ဟိုသူ့ရဲ့ဟိုထမ်းဆောင်ရတဲ့တာဝန်ကသူ့မှာရှိတဲ့အရေးချင်းတဲ့ဟိုဒီလိုက်လျောညီထွေဖြစ်တဲ့ဟာအရေးချင်းရှိသလောက်ထမ်းဆောင်နိုင်ခွင့်ရှိရမယ်ပေါ့เนาะဟုတ်ကဲ့ဆိုလို့ရှိရင်ဟိုလူတစ်ယောက်ကိုကြည့်ရင်အမျိုးသားလားအမျိုးသမီးလားလို့ကြည့်တာတဲ့သူ့မှာအရေးချင်းဘလောက်ရှိလဲလို့ကြည့်တာကြည့်တဲ့အမြင်ကပိုမှန်တယ်လို့ကျွန်မမြင်ပါတယ်မှန်ပါတယ်မြင်တဲ့ခါကျတော့ကျွန်မတို့ဒီလူအတိုင်းဝိုင်းကြီးမှာပေါ့နော်ကျွန်မတို့လူအတိုင်းဝိုင်းကြီးမှာအထူးသဖြင့်မြန်မာလူအဖွဲ့အစည်းပေါ့နော်အဲ့မှာကျွန်မတို့ကဒီကျွန်မတို့ရဲ့ culture လဲမှာကိုသူက deep seated ဖြစ်တယ်ဒါတော်တော်ကုစားရအောင်မဲ့နော်ပြဿနာတစ်ခုလို့ကျွန်မမြင်ပါတယ် very traditional ဖြစ်တာဟုတ်တယ်ဆရာမပြောသွားတာလေးတဲ့တော်တော်ကောင်းပါတယ်ဟိုကျွန်တော်ကဟို family ကို community ခုလိုက်အနေနဲ့ကျွန်တော်ကကြည့်လိုက်တာပေါ့နော်ဒါတော့ very small cell ပေါ့အဲကျွန်တော်တို့ community တခုနဲ့ကြည့်လိုက်တယ်ကြည့်လိုက်တဲ့အခါကျတော့အမျိုးသမီးတွေကျွန်တော်တို့ဒါကတော့ကျွန်တော်မြန်မာနိုင်ငံနဲ့မဟုတ်ဘူးထင်တယ်မစင်ပါရဲ့ global မှာလည်းအများကြီးပေါ့နိုင်ငံတော်တော်များများလူဖွဲ့စည်းတော်တော်များဖြစ်ပါလိမ့်မယ်ဆရာမပြောသလိုပါလေအမျိုးသမီးတွေရဲ့တာဝန်ယူရတဲ့အခမ်းအနားတွေတာဝန်ယူခြင်းစိတ်တွေတဖက်ကပြောသလိုပေါ့ဆောစောဆရာမပြောသွားတယ်ဒီဆရာမတို့ family tree ကတော့ဟိုပေါ့ကျွန်တော်တို့ pyramid ဆောက်ထိုးပေါ့နော် embedded pyramid လို့ခေါ်မလားမသိဘူးတဖြည်းဖြည်းနဲ့ဟိုကျုံလာတာပေါ့နော်ဟုတ်ကဲ့ပါဆိုတော့ကျုံလာတဲ့ခါကျတော့ဆောစောကကျွန်တော်တို့အချိန်ပူလေးတွေပူထွက်လာတယ်နောက်ဆုံးဟိုမိသားစုဟလာပုံမှန်နေ့စဉ်မိသားစုတိုင်းလို့ဖြစ်ရှင်းနေရတယ်ဟာဆောက်ဝနေဘာဒန်နေရအစမိသားစု member နေတော့ဖွဲ့ဝင်နေတဲ့ခါကျတော့သူကျုံသွားတယ်ကျုံသွားတဲ့အခါအချိန်ကြီးလဲဟိုပို့ထွက်လာတယ်ထွက်လာတဲ့အခါကျတော့အင်ရှင်မတွေက social black ကိုအပြင်ကိုထွက်လာကြတယ်အိမ်မှာပဲဒါဟိုအိမ်မှာပဲသားသမီးတွေအများကြီးဆိုတော့ဒီသားသမီးတွေပဲကြည့်နေရတယ်အပြင်မထွက်အောင်သားသမီးနေတဲ့အခါသားသမီးကလည်းအရွယ်ရောက်လာတဲ့အခါကျတော့သူအပြင်ကိုထွက်လာတယ်အနည်းဆုံးသူလမ်းပေါ်တက်လာသူရောက်ွက်မှာဘာလုပ်မလဲသူလမ်းမှာဘာလုပ်မလဲအနောက်ဆုံးကျွန်တော်တို့ဟိုဟလာဟိုဓမ္မယုံစာရမျိုးอ่ะစာပေါ့เนาะအဲ့ဒါဒီ religious affairs တွေอ่ะစာသူတို့ပါဝင်ဆောင်ရွက်ခွင့်ဖြစ်လာမှာဒါတွေအားလုံးတော့ကျွန်တော်တို့ဒီဘက်ဟိုအမြင်ပိုင်းဟိုပါเนาะ research အမြင်ပိုင်းနဲ့ကြည့်မယ်ဆိုရင်တော့ဒါတွေอ่ะသူတို့ဟာ social politics ကိုကူးလာတာပေါ့เนาะဟို social burden ကနေလွတ်မြောက်ကျုံလာတဲ့အခါ social politics ဘက်ကိုဒါရောက်လာတာပေါ့အဲ့တော့အခုဆရာမပြောသွားတာတွေอ่ะဒါတော်တော်ဟိုဖြစ်ပါတယ်ဟုတ်လားအဓိက critical point အနေနဲ့ဘာမြင်ရလဲဆိုတော့အမျိုးသမီးတွေကိုကျွန်တော်မြန်မာလူအဖွဲ့အစည်းမှာအမျိုးသမီးတွေကိုဟလာအမျိုးသမီးတည်တံ့ပဲလို့မမြင်ဘဲနဲ့เนาะရည်ချင်းဟလာ attitude တွေ availability တွေဒါတွေကိုကြည့်ပြီးတော့အတူတူတန်တန်ရဲရဲဝံ့ပူပေါင်းဆောင်ရွက်မယ်လက်တွဲတာဝန်ပေးမယ်ဟလာနောက်ဆုံး leadership role ကိုယူနိုင်တဲ့အမျိုးသမီးတွေရှင်လေ leadership ပေါ့ဒါ level တည်းကိုကျွန်တော်တို့ဆိုလိုတာပေါ့ဆိုတော့ဒီလိုမျိုးတွေဖြစ်လာစေခြင်းနဲ့စေတနာကိုတွတ်တွေ့ရတာဆရာမကျေးဇူးတင်ပါတယ်เนาะအဲ့တော့မဆင်မအနေနဲ့ရောပေါ့เนาะဒီ social politics မှာပဲမဆင်မတို့ရဲ့ political science အမြင်အရ social politics မှာပဲအမျိုးသမီးတွေဟာဘယ်အတိုင်းဓာတ်ထိဟလာလုတ်ကင်ဆောင်ရွက်ခွင့်ရရှိတင်ပါတယ်လေsocial politics ပဲပြောပြောကျွန်တော်တို့နိုင်ငံရေးအမြင်အရကြောင်းမယ်ဆိုရင်ခုနပြောသလိုပေါ့နိုင်ငံရေးကိုအမျိုးမျိုးဟိုအဓိပ္ပာယ်သတ်မှတ်ကြတာအိဗယ်သတ်မှတ်ကြတော့နောက်ဆုံးအိဗယ်သတ်မှတ်ပုံအရကြည့်မယ်ဆိုရင်ခုနကျွန်တော်တို့အစောပိုင်းပြောခဲ့တဲ့ family politics နိုင်ငံရေးဆိုတဲ့ကိစ္စကိုအကြမ်းဖျင်းကျွန်မနားလည်သလောက်ပြောရမယ်ဆိုလို့ရှိရင်နိုင်ငံရေးဆိုတာအများနဲ့ဆိုင်တဲ့ဆုံးဖြတ်ချက်တွေကိုချရတဲ့ဖြစ်စဉ်လို့ကျွန်မရိုးရိုးစင်စင်အိဗယ်ဖွင့်မယ်ဆိုလို့ရှိရင် family ရစစားတယ်ခုနအများနဲ့ဆိုင်တဲ့ဆုံးဖြတ်ချက်တွေချတယ်ဆိုတော့ဒါဆိုကျွန်တော်တို့မိသားစုနိုင်ငံရေးကနေပြီးတော့အပြင်ထွက်လာတယ်ပေါ့ခုနဆရာပြောခဲ့တာဆက်ဆွဲမယ်ဆိုလို့ရှိရင်ဆိုတော့အဲ့ဆိုဘာဖြစ်လာမလဲအခုရက်ဖက်လူအဖွဲ့စည်းရှိလာမယ်ရက်ကွက်မြို့နယ်တိုင်းခရိုင်ခုနစီးပွားရေးလုပ်ငန်းတွေရှိမယ်ရက်ဖက်လူအဖွဲ့စည်းတွေရှိမယ်အစိုးရအဖွဲ့အစည်းတွေရှိလာမယ်ဆိုဒီထဲမှာလည်း organization within the organization ဒီ organization အတွင်းမှာနေ organization and politics ရှိလာတယ်ဆိုတော့
ခုနသဘောတရား politics ဆိုတော့ကျွန်တော်တို့ power politics ကတပိုင်းတပိုင်းပေါ့ဒါပေမဲ့နိုင်ငံရေးပြောရင် power ကပြောကိုပြောတာမိသားစုထဲမှာလည်း power struggle ရှိတယ်ရှိတယ်ကြည့်တယ်အဲ့လိုလားလေဟုတ်ကဲ့ဟိုဒါဆိုရင်လူ့ဖွဲ့စည်းထဲမှာလည်းဒါ power ဆိုတာရှိနေတာပဲဟုတ်ကဲ့ဟို power ရဲ့တိဆောက်ပုံဒီအာဏာကိုလုတ်ပိုင်ခွင့်ကိုဟို exercise လုပ်တဲ့အပေါ်မှာလိုက်ပြီးတော့လာလျင်နိုင်ငံရေးစနစ်တွေလူမှုရေးပုံစံတွေကျွန်တော်တို့ကွဲသွားတာပေါ့ဒါကတော့အာဏာရှင်စနစ်လားဒါဒီအာဏာကိုဘလို့ကျင့်သုံးရင်ဖြစ်ရင်ဒီမိုကရေစီဒီအာဏာကိုပဲဘလို့ကျင့်သုံးရင်ဖြစ်အာဏာရှင်မှန်တယ်ဆိုတာမျိုးကျွန်တော်တို့နိုင်ငံရေးစနစ်တွေကွဲသွားတာပေါ့လူအတိုင်းအတိုင်းနဲ့မှလည်းဒီတိုင်းပဲဒီမိသားစုတစုကဘလောက် liberal ဖြစ်လဲဘလောက်မိသားစုရဲ့အရေးတွေကိုမိသားစုတဲမှာဆုံးဖြတ်ချက်ချမယ်ဆိုရင်အမျိုးသားကြီးပဲချနေလားအမျိုးသမီးကြီးပဲချနေလားဒီမိသားစုဝင်တွေအားလုံးရဲ့ဟိုဆိုလိုတာကအတန်တွေကိုနားထောင်ပြီးမှချတာလားဒါသမီးချက်တာအစားနိုင်ငံကြီးလို့ပြောတာအဲ့ဒါလကားတော့မဟုတ်ဘူးနော်ကျမဟိုရှူရောင်းကကြည့်မယ်ဆိုရင်ဒီနေ့ဘာရင်ချက်မလဲကျမတို့အိမ်ကဝင်ငွေဟာဘယ်လောက်ရှိလဲထွက်ငွေဘယ်လောက်ရှိနိုင်မလဲကျမကြီးမှာဘယ်လောက်သုံးမလဲခလေးတွေចောင်းထားဖို့ဘယ်လောက်သုံးမလဲចောင်းထားပြီဆိုအဲ့မှာစပြီ politics စပြီခုနက main ကလေးနဲ့ယောက်ျားလေးသမားတို့စီးပွားရေးအခြေအနေရဝင်ငွေရကျမတို့တာသမီ3ယောက်ရှိတဲ့မိသားစုကဥပမာနော်ចောင်းထားရုံပဲ3ယောက်လုံးမထားနိုင်အဲ့တည်းမှာ main ကလေးပါမယ်ယောက်ျားလေးပါမယ်ဘသူ့ကိုထုတ်လဲထုတ်လေထုတ်တာရှိတယ်လို့ကျွန်တော်စဉ်းစားကြည့် main ကလေးကို main ကလေးအဲ့မှာနေကျမတို့ကဒါကခုနရေးထားတဲ့ law မဟုတ်ဘူးမရေးထားတဲ့ကျမတို့လူအတိုင်းဝိုင်းနေမှာရှိနေတဲ့မရေးထားတဲ့ unwritten practice အဲ့ဒါဖျက်ရခက်တယ်မရေးထားလို့ဖျက်ရခက်တာရေးမှမရေးထားတာဆိုတော့ကျွန်တော်တို့အဲ့ဒီ awareness တွေနဲ့သွားမှရမယ်ဆိုတော့လောလောကူကူပြောကြတယ်ကျွန်တော်တို့အခွင့်အရေးပေးထားတာပဲအခွင့်အရေး okay ဒါဆိုရင်အခွင့်အရေးနဲ့အခွင့်အလန်းနဲ့အခွင့်အရေးကြီးပဲပြောလို့မရအောင်ဒီအခွင့်အရေးရှိတယ်ဟုတ်တယ်ဒါပေမဲ့အဲ့ဒီအခွင့်အရေးကိုသွားဖို့အခွင့်အလန်းတွေကိုကျွန်တော်တို့ညီတူညီမျှပေးထားရတာပေါ့ဆိုတော့အခွင့်အရေးပေးထားပြီးအခွင့်အလန်းတွေကိုမဖန်တီးပေးရင်လည်းပြဿနာရှိတယ်ဒါဒီအခွင့်အရေးကိုကျွန်တော်တို့တာတူညီမျှခံစားနိုင်မှာမဟုတ်ဘူးအရုံကြီးများခံစားနိုင်မှုဆိုအဲ့ဒီအခွင့်အရေးကိုခံစားနိုင်တဲ့အခွင့်အလန်းလေးဘန်နီးပေးထားဖို့လိုတယ်။ခုနဆိုလို့ဥပမာဗျာ။အမ်နေဒီမှာရန်ကုန်မှာတော့မသိတာဘူးဆိုပါစို့။ဒါဖွံ့ဖြိုးမှုနဲ့လည်းဆရာမပြောသလိုတိုက်ရိုက်ချိတ်ဆက်နေပါတယ်။ကျွန်တော်တို့လူ့ဖွဲ့စည်းရာ modern nice ဖြစ်လာမယ်။ခင်မီလာမယ်ဖွံ့ဖြိုးလာမယ်ဆိုရင်လူ့အခွင့်အရေးတွေဟာပို့ပြီးတော့အတိုင်းအတာတစ်ခုထိရလာမယ်။ဒါကတပိုင်း။ဒါပေမဲ့အဲ့ဒါ reverse ပြန်စင်းစားလို့လည်းရတယ်။ခုနလူ့အခွင့်အရေးတွေတန်းတူညီမျှမှုတွေကိုမစင်းစားဘဲနဲ့ဖွံ့ဖြိုးလာရင်လည်းအဲ့ဒါပြဿနာပြန်ရှိပဲ။ဟုတ်တယ်ဖက်ဒီ marginalized ဘေးဖက်ခံထားရတဲ့ဟိုယောက်ျား